မောက်ခချုပ်ဆရာတော်ကြီးကိုအနိကပ်ဖူးမြော်ရင်နဝကံမအလူတော်ငွေ73သိန်းချက်ကိုလူတန်းခွင့်ရရှိခဲ့လို့ပီတိဖြစ်ခဲ့ရတဲ့ဆိုတဲ့တရုတ်ဆောင်ထူခန်းကျော်မင်္ဂလာပါပရိသတ်ကြီးရင်တရုတ်ဆောင်ထူခန်းကျော်ကတော့ဗီဒီယိုဆက်ကားတွေရိုက်ကူးခဲ့စဉ်ကလေးကပရိသတ်တွေရဲ့အားပေးမှုကိုခိုင်မာရရှိခဲ့ပြီးအောင်မြင်ခဲ့သူပဲဖြစ်ပါတယ်သူခန့်ကျော်ဟာဇကားတွေကိုရိုက်ကူးရင်တစ်ဖက်မှာလည်းသူတက်ကျွမ်းတဲ့အကျော်ပညာနဲ့ခုနှစ်ရက်သားသမီးတွေကိုစီးကူးသားပေးနေလျက်ရှိတာပဲဖြစ်ပါတယ်။စီးပွားကိုလည်းရှာသလိုဘာသာရေးနဲ့ကုသိုလ်ရေးကိုလည်းအမြဲမပြတ်ပြုလုပ်ခဲ့တဲ့သူခန့်ကျော်ကဒီကနေ့မှဆိုရင်လည်းပါမောက္ခချုပ်ဆရာတော်ကြီးဒေါက်တာနန္ဒမာလာပြည်ဝင်သားကိုဖူးမြော်ခွင့်ရရှိခဲ့ကြောင်းပြောလာခဲ့ပါတယ်။သူခန့်ကျော်ကပါချုပ်ဆရာတော်ကြီးအားဖူးမြော်ခွင့်ရခဲ့လို့အင်မတန်ဝမ်းသာပီတိဖြစ်ခဲ့ရပါသည်ဖျား။32ပုံကျေးဇူးဆက်သောအားဖြင့်နဝကံမဝတ္ထုငွေ73သိန်းချက်နှင့်သင်ငန်းများအားလှူဒန်းခွင့်ပေးခဲ့ပါသောကြောင့်ဆရာတော်ဖျားကြီးရဲ့ခြေအဆုံတို့ဥခိုက်ကြတော်ရင်မင်္ဂလာညချမ်းလေးမှာအမျိုးများအားလုံးကုသိုလ်ထူးကုသိုလ်မြတ်များရရှိကြပါစေဆိုပြီးသူ့ရဲ့ပီတိလေးကိုမျှဝေလာခဲ့တာပဲဖြစ်ပါတယ်သူခန့်ကျော်ကတော့ပါမောက္ခချုပ်ဆရာတော်ကြီးကိုအနိကပ်ဖူးမြော်ရင်နဝကံမအလှူတော်ငွေ73သိန်းချက်ကိုလှူဒန်းခွင့်ရရှိခဲ့လို့ပီတိဝမ်းသာဖြစ်နေတာပဲဖြစ်ပါတယ်သူခန့်ကျော်လေဒီထက်မကအလှူဒန်းတွေအများကြီးပြုလုပ်နိုင်ပြီးသာသနာပြုနိုင်ပါစေလို့လည်းဆုတောင်းပေးလိုက်ရပါတယ်ရှင်။